အခုကတော့ဟိုအမားတော့2ယောက်ကိုခြေချိုးဆက်ပြနဲ့လိုရှင်သွားပို့ပြီးမလို့ပါသူတို့အခန်းကိုလိုက်ပြပါသူတို့ကတော့9လွှာမှာကျွန်တော်ကတော့4လွှာမှာဘယ်လိုနေမလဲဆိုတာဟိုလက်ကြည့်ပြပါဦးခုမှကနော်သူတို့9လွှာမှာခေါ်တယ်လေကမတရားထဲပါရှင်းလာရပြီ9လွှာရပြီတို့နေမလဲဆက်လက်ကြည့်ပြပါဦးမြန်လောက်ပါအချိန်တိုင်းမစောင့်နိုင်ပါသူတို့ဘာလုပ်နေလဲဆိုတော့လိုက်ကြည့်ကြအောင်ဘာလုပ်နေလဲမသိဘူးကြားလာအတန်းနေကြားလာပြောနေပါအဲ့လိုမျိုးမြန်လောက်ပါစောင့်ရတာ9မိနစ်လောက်ရှိနေပါပြီချီချိုးစပ်ပြရဲလို့ရှင်းလာပြီးတာပါဒါပို့လဲပို့ရသေးပါတယ်ပြောလဲခံရပါတယ်အမနည်းနည်းကြာနေပြီနော်သူတို့ဘယ်လို reaction နဲ့နေမလဲဆိုတာတောက်ကြည့်လိုက်reaction လိုက်ကြည့်ပါဟောတော်သေးပေါ့သူတို့ရဲ့အခန်းမှာကျွန်တော်တို့အခန်းနဲ့သူတို့အခန်းနဲ့ဘာကွာလဲယောက်ျားလေးနေတဲ့အခန်းနဲ့မိန်းကလေးနေတဲ့အခန်းမှာတော်ကွာပါတယ်ဒါသူတို့ရဲ့အခန်းနေရတဲ့ view သူတို့အခန်း view လည်းကောင်းပါတယ်သူရဲ့ reality ရဲ့အခန်းကိုပြပေးမယ်မန်းလေးအောင်ဟောစကားရအောင်我今年有。是吧？